ါပါ VOA TV မဂ္ဂဇင်းအစီအစဉ်ကကြိုဆိုရတဲ့ VOA TV အစီအစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီရှင်ဗြိတိန်နိုင်ငံ Manchester မြို့ကဂီတဖျော်ဖြေပွဲမှာတနင်္လာနေ့တုန်းကအသေးခံဘုံးခွဲတိုက်ခိုက်မှုနဲ့ဆက်နွယ်ပြီးနောက်ထပ်လူ3ယောက်ကိုဖမ်းဆီးလိုက်ကြောင်းရဲတပ်ဖွဲ့ကပြောပါတယ် American သမ္မတ Donald Trump ဟာဒီကနေ့မှာတော့ပုံရံမင်းကြီး Francis နဲ့ Vatican ကျောင်းတော်မှာမိနစ်30ကြာတွေ့ဆုံခဲ့ပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံဒုတိယအကြိမ်စည်းဝေးတွေကိုနေပြည်တော်မှာဒီကနေ့စတင်ကျင်းပနေပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့တက်မတော်ကာကွယ်ဦးစီးချုပ်တို့အပါအဝင်နိုင်ငံသားခေါင်းဆောင်တွေမိန့်ခွန်းပြောကြားပါတယ်အခုပထမဆုံးနောက်ဆုံးရသတင်းတွေကိုတင်ပြပေးပါမယ်ဗြိတိန်နိုင်ငံမန်ချက်စတာမြို့ကဂီတဖျော်ဖြေပွဲမှာတနင်္လာနေ့တုန်းကအသေးခံဘုံးခွဲတိုက်ခိုက်ခဲ့မှုနဲ့ဆက်နွယ်ပြီးနောက်ထပ်လူ3ဦးကိုဖမ်းဆီးလိုက်ကြောင်းရဲတပ်ဖွဲ့ကပြောပါတယ်ပမ်ဘရမ်မင်းနဲ့မန်ချက်စတာတောင်ပိုင်းမှာဖန်စီမိုရီလောက်ခဲ့တာဖြစ်ကြောင်းမန်ချက်စတာဒေတာရဲတပ်ဘွဲကဒီကနေ့ပဲကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါဖန်စီလိုက်တဲ့လူ3ဦးနဲ့ပတ်သက်လို့အသေးစိတ်အချက်အလက်တွေကိုတော့မသိရသေးသလိုအင်္ဂါနေ့ကဖန်စီထားသူတူဦးဟာလည်းအသက်23နှစ်အရွယ်ဖြစ်ကြောင်းသာသတင်းထုတ်ပြန်ထားပြီးတက်ခိုက်မှုနဲ့ဘလို့ပတ်သက်တယ်လဲဆိုတာကိုလည်းမသိရပါဘူးပရိုတိန်ပြည်ထောင်ရေးဝန်ကြီးအမ်မာရော့ချ်ကတော့အသက်22နှစ်အရွယ်အသေးခံဘုံးခွဲသမားဆယ်မန်အဘာဒီဆိုသူကိုဗြိတိရှထောက်လိုက်ရဲ့အဖွဲ့အစည်းတွေကတိုက်ခိုက်မှုမတိုင်ခင်မှာကတည်းကသတိပြုသိရှိထားသူတူဖြစ်ကြောင်းဒီကနေ့ပဲပြောဆိုခဲ့တာပါတိုက်ခိုက်မှုကိုသူဦးတီတဲ့ကစီစဉ်ခဲ့ပုံမရဘူးလို့လည်း PPC သတင်းဌာနကိုပြောဆိုခဲ့ပါတယ်တခြားအဖွဲ့အစည်းတစ်ခုခုနဲ့ဆက်နွယ်မှုရှိမရှိဆိုတာကိုတော့တနင်္လာနေ့တိုက်ခိုက်မှုနောက်ပိုင်းကတည်းကစုံစမ်းစစ်ဆေးနေကြတာပါပရိတိန်နိုင်ငံအကြမ်းဖက်ဝါဒတမ်းမြန်တပ်ဖြတ်ရေးဌာနအကြီးကဲမတ်ရိုလီကတော့စုံစမ်းစစ်ဆေးမှုတွေမှာတိုးတက်မှုတွေရှိနေပြီးတဲလွန်စအများအပြားလဲရရှိထားတဲ့အကြောင်းအင်္ဂါနေ့နောက်ပိုင်းမှာပဲပြောဆိုခဲ့ပါတယ်ဒါပေမဲ့လည်းအသေးခံဘုံခွဲသူဟာတယောက်တည်းကျူးလွန်ခဲ့တာဟုတ်မဟုတ်မပြောနိုင်သေးဘူးလို့လည်းဆိုပါတယ်နောက်တစ်ကြိမ်အကြမ်းဖက်တက်ခတ်ခံရနိုင်တဲ့အန်ရဲတည်ပြီးချက်ကိုအမြင့်ဆုံးအဆင့်အထိတိုးမြင့်လိုက်ပြီးနောက်မှာပဲအကြမ်းဖက်ဝါဒတမ်းမြန်တိုက်ဖြတ်ရေးဌာနအကြီးအကဲရဲ့မှတ်ချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်2016အမေရိကန်သမ္မတရွေးကောက်ပွဲအပေါ်လွှမ်းမိုးနိုင်အောင်သမ္မတထရမ့်ရဲ့မဲဆွယ်စည်းရုံးအဖွဲ့နဲ့ရုရှားတို့လျှို့ဝှက်ပူးပေါင်းကြံစည်ခဲ့တဲ့ဆိုတဲ့တက်တဲ့အထောက်အထားတွေမရှိဘူးလို့အများပြည်သူရှေ့မှောက်မှာညင်ဆိုပေးဖို့သမ္မတကသူ့အပေါ်ဖိအားပေးခဲ့တဲ့ဆိုတဲ့မီဒီယာတွေရဲ့ဖော်ပြချက်ကိုသမ္မတထရမ့်ရဲ့ထောက်လိုက်ရဲ့အကြီးအကဲကအင်္ဂါနေ့မှာမှတ်ချက်ပေးဖို့ညင်ဆိုပါတယ်သူနဲ့သမ္မတတို့ကြားလုပ်ငန်းတာဝန်အရမျှဝေကြတဲ့တင်းတဲ့အချက်လေးတွေကိုအများပြည်သူရှေ့မှောက်မှာမှတ်ချက်ပေးပြောဆိုဖို့မသင့်တော်ဘူးလို့အမျိုးသားထောက်လိုက်ရဲ့ညွှန်ကြားရေးမှူးဒန်ကုတ်ကအထက်လွှတ်တော်ကော်မတီကိုပြောပါရယ်ရုရှားကိစ္စဆက်လက်စုံစမ်းစစ်ဆေးနေတာနဲ့ပတ်သက်လို့လည်းသူ့အနေနဲ့ညှင်းခုံပြောဆိုတာမဟုတ်ပဲဒီစုံစမ်းမှုကနေအပြေမှန်တစ်ခုကိုကောက်ချက်ချနိုင်မှသာတိုင်းပြည်အနေနဲ့တခြားကိစ္စရပ်တွေကိုဆက်လက်ပြီးလှုပ်ဆောင်သွားနိုင်မှာဖြစ်တယ်လို့မစ္စတာကုတ်ကပြောပါရယ်သမ္မတရွေးကောက်ပွဲအနိုင်ရဖို့မစ္စတာထရမ့်ရဲ့မဲဆွယ်စည်းရုံးရဲ့အဖွဲ့နဲ့ရုရှားတို့လျှို့ဝှက်ပူးပေါင်းဆောင်ရွက်ခဲ့တယ်ဆိုတဲ့ဆွတ်ဆွဲပြောဆိုမှုတွေအပေါ်ပြန်လည်ခြေပပြောဆိုဖို့မစ္စတာကုတ်စ်နဲ့အမျိုးသားလုံခြုံရေးအေဂျင်စီညွှန်ကြားရေးမှူးမိုက်ကယ်ရော့ဂျက်စ်တို့ကိုသမ္မတထရမ့်ကတီးခြားစီတိုက်တွန်းပြောဆိုခဲ့တယ်ဆိုပြီးလက်တလောရက်တွေမှာသတင်းတွေထွက်ပေါ်လာတာဖြစ်ပါတယ်ပထမဆုံးအကြိမ်ပြပခီးစဉ်အဖြစ်ဘာသာကြီးသုံးခုရှိရာအရက်ဒေတာတွေကိုတွားရောက်နေတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာဒီကနေ့မှာတော့ပို့ရဟန်မင်းကြီးဖရန်စစ်နဲ့ဗာတီကန်ကျောင်းတော်မှာမိနစ်30ကြာတွေ့ဆုံခဲ့ပါတယ်။ပထမဆုံးအကြိမ်လူချင်းတွေ့ဆုံရမှာလက်ဆွဲနှုတ်ဆက်ခဲ့ကြတာပါ။တွေ့ဆုံချိန်မှာပို့ရဟန်မင်းကြီးကိုလေးလေးလံလံအမူအရာနဲ့တွေ့ရပြီးတော့သမ္မတထရမ့်ကိုတော့ပြုံပြုံရှင်ရှင်အမူအရာနဲ့တွေ့ရပါတယ်။အိုဟန်မင်းကြီးရဲ့စာကြည့်ခန်းထဲမှာထိုင်ပြီးနှစ်ဦးသားတွေ့ဆုံချိန်မှာတော့ကက်သလစ်ခရစ်ယာန်သာသနာပိုင်ပိုဟန်မင်းကြီးနဲ့တွေ့ဆုံခွင့်ရတဲ့အတွက်အင်တာမှာအကုန်ယူမိကြောင်းလဲတမရထရမ့်ကပြောဆိုပါရယ်တမရထရမ့်နဲ့တခြားတွေ့ဆုံမိနောက်မှာတော့ပိုဟန်မင်းကြီးဟာအမေရိကန်ကိုယ်စားလှယ်အဖွဲ့နဲ့လဲခိတတွေ့ဆုံပါရယ်ပိုဟန်မင်းကြီးနဲ့တွေ့ဆုံခဲ့တဲ့အမေရိကန်ဧည့်သည်တော်တွေထံမှာတော့တမရကရောမလာနီယာထရမ့်နိုင်ငံခြားရေးဝန်ကြီးရက်စ်တီလာဆန်အမျိုးသားလုံခြုံရေးအကြံပေးအရာရှိ HR McMaster တို့အပြင်သမ္မတအကြံပေးတာဝန်ယူထားကြတဲ့တမီးဖြစ်သူ Even Gar နဲ့ Kimon Jared Kushner တို့လည်းပါဝင်ကြပါတယ်။သမ္မတနဲ့အဖွဲ့ပိုယဟန်မင်းကြီးနဲ့တွေ့ဆုံချိန်မှာအပြန်အလှန်လက်ဆောင်တွေလည်းဖလှယ်ခဲ့ကြပါတယ်။သမ္မတ Trump ကတော့ American ပြည်ထောင်စုကကွယ်လွန်သူပြည်သူအခွင့်အရေးလှုပ်ရှားမှုကောင်းဆောင် Martin Luther King ရဲ့စာအုပ်တွေကိုလက်ဆောင်ဖြစ်ပေးအပ်ခဲ့တာပါ။ပိုဟန်မင်းကြီးကတော့သမ္မတ Trump ကိုရောမအနုပညာရှင်တို့ရဲ့လက်ရာဆုတစိတ်တစ်ခုပေးအပ်ခဲ့ပြီးငြိမ်းချမ်းရေးအထိမ်းအမှတ်တန်လွင်ခက်ပုံကိုကိုယ်တိုင်လက်မှတ်ရေးထိုးထားကြောင်းလည်းမင်ကြားခဲ့ပါတယ်။မြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ပြည်တွင်းငြိမ်းချမ်းရေးကိုရှေ့ရှုပြီးတနိုင်ငံလုံးအတိုင်းအတာနဲ့အဖြစ်အခါရက်စက်ရေး NCA တဘောတူညီချက်ကိုလက်မှတ်ရေးထိုးကြဖို့မြန်မာအစိုးရကတိုက်တွန်းလိုက်ပါတယ်။အချိန်တည်းမှာ NCA လက်မှတ်မထိုးရသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေ NCA ထိအောင်ရောက်ရှိလာအောင်တွဲဆုံဆွေးနွေးရေးတကားကိုဖွင့်ပြီးကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။
သဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်အောင်စိစက်ညှိနှိုင်းမှုတွေဆက်လုပ်သွားမှာဖြစ်ကြောင်းလည်းနေပြည်တော်မှာဒီကနေ့စတင်ကျင်းပနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးညှိလခန်း23ရာစုပင်လုံးဒုတိယကြိမ်အစည်းအဝေးအဖွဲ့အမင်ခွန်မှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကပြောဆိုပါရယ်ပြည်တွင်းငြိမ်းချမ်းရေးကိုဦးစားပေးအဖြစ်ဆောင်ရွက်ဖို့ကတိပြုထားတဲ့တော်အောင်ဆန်းစုကြည်ဦးဆောင်တဲ့အရသာအစိုးရကစီစဉ်ကျင်းပတဲ့ညှိလခန်းမှာတော့တိုင်းရင်းသားအဖွဲ့အစည်းတွေအလုံးလို့လို့ကိုဖိတ်ကြားထားပေမဲ့မြန်မာအစိုးရနဲ့အဖြစ်အခက်ရဆက်ရေးလက်မှတ်ထိုးမထားတဲ့အဖွဲ့တွေထက်က၅ဖွဲ့ကတော့တက်ရောက်ဖို့ညှင်းဆန်းခဲ့ကြပါတယ်ညညတော်တိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC အဖွဲ့ဝင်တွေအနေနဲ့ညီလာခံမှာတန်းတူညီတူဆွေးနွေးဆုံးဖြတ်နိုင်တဲ့အခွင့်အရေးမရှိတာကြောင့်မတက်ဖို့ဆုံးဖြတ်ခဲ့ကြောင်းမနေ့ကပဲကြေညာချက်ထုတ်ပြန်ပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်း UNFC အဖွဲ့ဝင်တို့ကတော့ UWSA ဝါလက်နက်ကိုင်အဖွဲ့ကဦးဆောင်တဲ့လက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ပါပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းမှုကော်မတီအဖွဲ့ဝင်တွေအဖြစ်တက်ရောက်ဖို့လက်ခံခဲ့ကြတာပါ။ဒီကနေ့ကျင်းပတဲ့ညီလာခမအဖွဲ့မားစကားပြောကြားခဲ့တဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူဂျင်မင်းအောင်လိုင်ကလည်းအဖြစ်အခရစဲရေးကိုလက်မှတ်ရေးထိုးကြဖို့ထပ်မံတိုက်တွန်းခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဂျက်ကာတာမြို့ကကလပ်တစ်ခုမှာတည်တင်းပတ်အစောပိုင်းကလိန်တူချစ်သူအမျိုးသား142ဦးကိုဂျက်ကာတာရဲတပ်ကဖမ်းဆီးတဲ့လို့ရအပေါ် NGO တပ်ပေါင်းစုကပြစ်တင်ဝေဖန်လိုက်ပါတယ်။အဲ့ဒီလိန်တူချစ်သူအမျိုးသားတွေကိုရဲစခန်းကအဖို့မပါဘဲဖမ်းဆီးခေါ်ဆောင်သွားတာအဖို့မပါဘဲတပ်ပုံရိုက်တာအဖို့မပါတဲ့ဓာတ်ပုံတွေကိုလူမှုကွန်ရက်တွေပေါ်မှာဖော်ပြတဲ့လို့ရဟာရည်ရွယ်ချက်နဲ့တမင်တသက်အရှက်ခွဲတာဖြစ်တယ်လို့ NGO တပ်ပေါင်းစုကအင်္ဂါနေ့ကထုတ်ပြန်တဲ့ဗူရဲကြေညာချက်ထဲမှာဖော်ပြပါရယ်ရဲတို့ကအဲ့ဒီစွစွချက်ကိုညှင်းဆန်ပါတယ်ကဘာပေါ်မှာမွတ်စလင်အများဆုံးရှိတဲ့အင်ဒိုနီးရှားနိုင်ငံမှာအချေးပြင်းတွေကလွှဲရင်လိန်တူဆုံးမမှုကိုရာဇဝတ်မှုအဖြစ်ဥပဒေပြဋ္ဌာန်းတာမရှိပါဘူးဒါပေမဲ့လည်းပြီးခဲ့တဲ့တစ်နှစ်ခွဲလောက်ကစပြီးလိန်တူဆုံးမမှုအပေါ်မနစ်မြို့မှုတွေတိုးလာတယ်လို့တက်ကြွလှုပ်ရှားသူတွေကပြောကြပါရယ်လိန်နူချစ်သူအချင်းချင်းဆုံမတ်တဲ့အမျိုးသားနှစ်ဦးကိုအာချေးပြည်နယ်အစ္စလမ်ဘာသာရေးတရားရုံးတစ်ခုကပြစ်ဒဏ်အဖြစ်အင်္ဂါနေ့မှာကျိန်းတန်း83ချက်စီအပြစ်ပေးခဲ့ပါတယ်ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမီဒါနိုဝဒေသတစ်ခုလုံးကိုသမ္မတရိုဒရီဂိုဒူတာတေကအင်္ဂါနေ့မှာပဲစစ်အုပ်ချုပ်ရေးကြေညာလိုက်ပါတယ်တောင်ပိုင်းကအမျိုးတမျိုးမှာမွတ်စလင်စစ်သွေးကြွားတွေကအဆောက်အုံတွေကိုညအချိန်မှာမီးရှို့ကြပြီးတစ္ဆကန်တွေအဖြစ်ဖမ်းဆီးခံရမှာကိုစိုးရင်ရတဲ့အတွက်ဒီအခြေအနေကိုကင်တွယ်ဖို့ရုရှားနိုင်ငံမော်စကိုမြို့ကိုရောက်နေတဲ့သမ္မတဒူတာတေကဖိလစ်ပိုင်နိုင်ငံကိုချက်ချင်းပဲပြန်လာပါတယ်။ IS အကြမ်းဖက်သမားတို့နဲ့မဟာမိတ်ဖွဲ့ထားတဲ့မွတ်စလင်အစွန်းရောက်တွေကမာရာဝီမြို့ကစေယုံတယုံထောင်တစ်ခုနဲ့အခြားအဆောက်အုံတွေကိုထိန်းချုပ်ထားတာဖြစ်ပြီးသူတို့ကိုချိန်မုံဖို့အခုလိုရက်60ကြာမဲ့စစ်အုပ်ချုပ်ရေးကြေညာလိုက်တာပါ။ပြဿနာတွေအပေါ်ဘလို့နိုင်နေမလဲဆိုတဲ့အပေါ်မူတည်ပြီးစစ်အုပ်ချုပ်ရေးကိုတစ်နှစ်လောက်ထိတိုးမြင့်နိုင်တယ်လို့ဖိလစ်ပိုင်ကအပြန်လီယင်ပေါ်မှာသမ္မတဒူတာတေကပြောပါရယ်မာရာဝီမြို့ကအကြမ်းဖက်သမားတို့ပေါ်အောင်နေတဲ့နေရာတွေကိုအင်္ဂါနေ့ကအစိုးရတပ်သားတွေကဝင်ရောက်စီးနှင်းပြီးမြေပြင်တိုက်ပွဲဖြစ်ခဲ့ပါတယ်လို့ကာကွယ်ရေးဝန်ကြီးဒယ်ဖင်လော်ရန်ဇိုနာကပြောပါရယ်ဒါစင်နဲ့ချီတဲ့စစ်သွေးကြွားတွေကမြို့တော်ခမထောင်တစ်ခုဆေးရုံတရုံကိုထိန်းချုပ်ထားသလိုကက်သလစ်ဖျားကျောင်းတစ်ခုကောလိပ်ကျောင်းတစ်ကျောင်းနဲ့အိမ်တစ်ချို့ကိုလည်းမီးရှို့ခဲ့တယ်လို့ပြောပါရယ်အပြက်အလန်းပြစ်ခတ်မှုအတွင်သက်သား2ဦးရဲတအူးတွေဆုံပြီးတော့12ဦးတရားရတယ်လို့ကာကွယ်ရေးဝန်ကြီးကပြောပါတယ်။အမေရိကန်ပြည်ထောင်စုရဲ့လုံခြုံရေးအပေါ်မြောက်ကိုရီးယားနိုင်ငံရဲ့ချင်းချောင်းမှုတွေတိုးမြင့်လာတယ်လို့အမေရိကန်လွှတ်တော်အမတ်တွေကကာကွယ်ရေးဝန်ကြီးဌာနထောက်လာရေးညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီး Vincent Stewart ကအင်္ဂါနေ့မှာသတိပေးလိုက်ပါတယ်။မြောက်ကိုရီးယားအနေနဲ့အမေရိကန်နိုင်ငံထိပြစ်လွတ်နိုင်တဲ့နျူကလ িয়ার ထိပ်ဖူတပ်ဒုံးကျည်တွေထုတ်လုပ်နိုင်အောင်လှုပ်ဆောင်နေတယ်လို့အထက်လွှတ်တော်လက်နက်ကိုင်တပ်ဖွဲ့များဆိုင်ရာကော်မတီကို Mr. Stewart ကပြောပါရယ်။တချိန်ထဲမှာပဲအမျိုးသားထောက်လိုက်ရင်ညွှန်ကြားရေးမှူး Dan Coats ကလည်းမြောက်ကိုရီးယားနဲ့အကောင်ဆောင်မြောက်ကိုရီးယားနဲ့ခေါင်းဆောင် Kim Jong Un နဲ့ပတ်သက်လို့အမေရိကန်ထောက်လိုက်ရင်မှာလှစ်ဟာနေတဲ့အချက်လက်တွေရှိတယ်လို့ပြောပါရယ်။အမေရိကန်မှာအပြောင်းလဲမရှိပဲတသမတ်ထဲစောင့်ကြည့်ထောက်လာနိုင်တဲ့စွမ်းရည်တွေမရှိသလိုဒီအားနဲ့ချက်ကိုမြောက်ကိုရီးယားဘက်ကသတိပြုမိထားတယ်လို့လည်း Coach ကပြောပါရယ်။တခါကုလသမဂ္ဂဆိုင်ရာသရုတ်တမ်းမလီယူဂျူရီးကလည်းမြောက်ကိုရီးယားနဲ့တွေ့ဆုံဆွေးနွေးမှုတွေလုပ်ဖို့အမေရိကန်နိုင်ငံကိုတိုက်တွန်းတောင်းဆိုထားပါရယ်။လက်တလောအခြေအနေတွေမှာတွေ့ဆုံဆွေးနွေးမှုတွေမလုပ်နိုင်တဲ့အကြောင်းရင်းကိုတရုတ်နိုင်ငံအနေနဲ့မမြင်မိဘူးလို့လည်းသူကပြောပါရယ်။1980နဲ့80ပြည့်လွန်နှစ်တွေမှာအထူးထောက်လှမ်းရေးတရှိုး James Bond အဖြစ်တရုတ်ဆောင်တဲ့ British တရုတ်ဆောင် Roger Moore ဟာအင်္ဂါနေ့ကအသက်89နှစ်အရွယ်မှာကွယ်လွန်သွားပါပြီ။ကင်ဆာရောဂါနဲ့ဆွစ်ဇာလန်နိုင်ငံမှာကွယ်လွန်သွားတာလို့သူမိသားစုကကြေညာချက်ထုတ်ပြန်ပါတယ်။1985မှာထွက်တဲ့ A View to a Kill ဆိုတဲ့ဇာတ်ကားမှာ James Bond ဇာတ်ရုပ်နဲ့သူနောက်ဆုံးတရုတ်ရောက်ဆောင်ခဲ့တာပါ။James Bond အဖြစ်တရုတ်မဆောင်ခင်မှာ Britain နဲ့ American နိုင်ငံကရုပ်မြင်သံကြားဇာတ်လမ်းတွေအတော်များများမှာလဲ Roger Moore ပါဝင်တရုတ်ဆောင်ခဲ့ပါတယ်။ The Saint ဆိုတဲ့ဇာတ်လမ်းတွေမှာတော့အပြောချိုတဲ့တခိုး Simon Templar အဖြစ်ပါဝင်တရုတ်ဆောင်ခဲ့ပါတယ်။ Roger Moore ဟာ1992ခုနှစ်မှာကုလသမဂ္ဂကလေးများရမငွေအဖွဲ့ UNICEF ရဲ့အထူးတန်တမန်ဖြစ်လာသလို2003ခုနှစ်မှာတော့ Britain ဘုရင်မကြီး Elizabeth ကချီးမြှင့်တဲ့စာပွဲနဲ့သူကောင်းပြုခြင်းခံခဲ့ရသူဖြစ်ပါတယ်ရှင်။
ခုဆက်လက်ပြီးတော့တင်ဆောင်မတွေကိုတင်ပြသွားပါမယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ23ရာစုပင်လုံဒုတိယအကြိမ်အစည်းအဝေးကိုဒီကနေ့ကစပြီးတော့နေပြီးတော့မှ၄ရက်ကြာကျင်းပနေပြီဖြစ်ပါတယ်။ဒီကနေ့ဖွင့်ပွဲမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တက်မတော်ကာကွယ်ရေးဦးစီးချုပ်ကရင်အမျိုးသားအစည်းအရုံးဥက္ကဋ္ဌလွတ်တော်ဥက္ကဋ္ဌရဲ့အပြင်ချန့်ခိုင်ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌရောကပါအတီးတီမိန်ခွန်းပြောခဲ့ပါတယ်။ဒီမိန်ခွန်းတွေကောင်းလို့ချက်အကျဉ်းကိုညီလာခံမှာကိုရင်တည်တင်းသွားယူနေတဲ့ကိုစီသူကပြောပြပါမယ်ရှင်။ညီလာခံဖွံ့ဖြိုးမှုပြောတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆုကြည်ရဲ့မိန့်ခွန်းထဲမှာဥတီလျှောက်လန်းနေတဲ့ပန်းတိုင်းတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးရေးလက်ခံကျင့်သုံးနေတဲ့ညှိနှိုင်းဆောင်ရွက်မှုဆိုပြီးတော့အဓိကအမှန်ချက်၃ရက်ပြောသွားပါတယ်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဖြစ်ပေါ်လာရေးဟာပန်းတိုင်ဖြစ်တယ်လို့ဒေါက်တာဆုကြည်ကပြောပါတယ် NCA နဲ့ပတ်သက်လို့ကတော့ NCA ကိုဖွင့်ဆွေးနွေးညှိနှိုင်းခဲ့စဉ်ကကျမတို့ပါဝင်ခဲ့ခြင်းမရှိခဲ့ပေမဲ့အစိုးရတရားရဲ့တာဝန်သိမှုတာဝန်ယူမှုအပြည့်အဝနဲ့လက်ခံရယူပြီးငြိမ်းချမ်းရေးဖြစ်စဉ်မှာပါဝင်နေတဲ့ပုဂ္ဂိုလ်အဖွဲ့အစည်းအသီးသီးနဲ့ဆွေးနွေးညှိနှိုင်းတိုင်ပင်ပြီးတော့ဒီလမ်းကြောင်းကိုလျှောက်လှမ်းခဲ့ရတာဖြစ်ပါတယ် NCA ဟာလမ်းဆုံးမဟုတ်ဘဲနဲ့ NCA ကလည်းနိုင်ငံရေးဆွေးနွေးပွဲလမ်းစကိုဖွင့်လှစ်လိုက်တာဖြစ်တယ်လို့လည်းဆိုပါတယ်ညှိနှိုင်းဆွေးနွေးမှုနဲ့ပတ်သက်လို့ကတော့အခုဆိုရဟာလူထုကရွေးချယ်တင်မြှောက်လိုက်တဲ့အစိုးရဖြစ်ပါတယ်လို့ဆိုပြီးတော့အမျိုးသားရင်ကြားစည်ရေးကိုအခြေခံပြီးကျမတို့အနေနဲ့နိုင်ငံတော်ရဲ့ရှေ့ခရီးတလျှောက်လျှောက်လှမ်းရမှာအလုံးနဲ့ညှိနှိုင်းဆွေးနွေးပြီးမှခြေလှမ်းတွေလှမ်းနေတာဖြစ်ပါတယ်။ပေါ်ပင်အများကြိုက်မဲ့ဤတွေရှာပြီးဖိအားပေးတာမျိုးနိုင်ငံရေးအရအကြက်ကင်တာမျိုးကျမတို့လုံးမမဟုတ်ပါဘူး။အလုံးနဲ့ပုံပွင့်လင်းလင်းဆွေးနွေးညှိနှိုင်းပြီးအလုံးလက်ခံနိုင်တဲ့သဘောတူညီချက်တွေရရှိအောင်ကြိုးပမ်းသွားမှာဖြစ်ပါတယ်။ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတော့ NC လမ်းကြောင်းကိုလိလူရှုပြီးတော့အခြားလမ်းကြောင်းနောက်ထပ်လမ်းကြောင်းဒုတိယလမ်းစဉ်ဆိုတဲ့အခေါ်အော်တွေတုံးဆွဲလှုပ်ဆောင်နေတာဟာငြိမ်းချမ်းရေးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်တွေကိုအခြေခံတဲ့ပြည်ထောင်စုစနစ်တည်ဆောက်ရေးကိုမလိုလားခြင်းသာဖြစ်တဲ့ကြောင်းဆွေးနွေးညှိနှိုင်းအဖြစ်ရှာရေးလမ်းစဉ်ကသွေဖယ်ပြီးတော့လက်နက်ကင်စန့်ကျင်တိုက်ခိုက်ရေးလမ်းစဉ်လက်နက်ဆွဲကင်ပြီးတော့အာဏာရောက်ရေးလမ်းစဉ်နဲ့ပြည်ထောင်စုကနေခွဲထွက်ရေးလမ်းစဉ်တို့ကိုသာဥတီနေတယ်လို့ယူဆမှာဖြစ်တဲ့ကြောင်းပြောပါတယ်ပထမကြိမ်ညီလာခံမှာတင်သွင်းခဲ့တဲ့စာတမ်း82ဆောင်မှာတချို့တိုင်းသားအဖွဲ့တွေရဲ့ဆွေးနွေးချက်တင်ပြချက်လှုပ်ဆောင်ချက်နဲ့အခြေခံယူဆတွေဟာကိုပိုင်ပြဋ္ဌာန်းခွင့်ဆိုတဲ့ဖက်ဒရယ်ကိုကျော်လွန်ပြီးတော့အလွန်ကျွံတောင်းဆိုတာတွေဖြစ်နေတာကိုလည်းသတိပြုမိခဲ့တယ်လို့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကဆိုပြီးတော့ဒီလိုဆောင်ရွက်ချက်မျိုးတွေဟာဒီမိုကရေစီရေးနဲ့ငြိမ်းချမ်းရေးပေါ်မှာမျိုးလင့်ချက်ကြီးမားစွာထားရှိနေတဲ့တိုင်းသားပြည်သူတွေရဲ့စံတန်းနဲ့အကျိုးစီးပွားကိုစမ်းစစ်နေခြင်းဒါဖြစ်ပါတယ်တမ်းမတော်ဟာနိုင်ငံတော်နဲ့ပြည်သူတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးနေရတဲ့အဖွဲ့အစည်းဖြစ်တာနဲ့ညီနိုင်ငံတော်နဲ့ပြည်သူအကျိုးစီးပွားကိုဆန့်ကျင်ဖြစ်စည်းနေတဲ့လို့ရတဲ့အဖွဲ့အစည်းဒီပေါ်မှာမိမိရဲ့တာဝန်တွေကြီးဆောင်ရွက်သွားမှာဖြစ်ပါတယ်။ကရင်မျိုးသားစည်းရုံး KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမတူစစ်ဖို့ရဲ့အဖွင့်အမာစကားမှာတော့တပ်ဆိုင်သူတွေအားလုံးဒန်းတူရည်တူအခြေခံနဲ့ပါဝင်နိုင်ရေးလွှမ်းမိုးချုပ်ကန့်မှုကင်းတဲ့အခင်းချင်းကိုဖန်တီးထားရေးလူမျိုးအလိုက်နေရာအလိုက်အကြောင်းအရာအလိုက်နိုင်ငံရေးဆွေးနွေးပွဲတွေကိုတနင်္ဂနွေလုံးမှာကြေကြေပြန့်ပြန့်လုပ်ကန်နိုင်ရေးအခြေခံ၃ချက်ကိုအကောင့်ထဲပေါ်လာတဲ့ပတ်သက်ပြီးတော့ထောက်ပြပြောဆိုသွားပါတယ်အနာဂတ်ဖက်ဒရယ်နိုင်ငံဒီဆောင်မှုမှာအရေးကြီးတဲ့ stakeholder တွေဖြစ်တဲ့အခြားသောတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများကြံရှိနေသေးတယ်ဆိုတာကိုသတိပေးလိုပါတယ်ကျွန်တော်တို့ NCA လက်မှတ်ဒီထိုးသူတွေရဲ့ပါဝင်မှုလောက်တဲ့နိုင်ငံလွန်းချုံပြပြဿနာကိုဖြေရှင်းနိုင်မှာမဟုတ်ပါဘူးဒီကနေ့ဖွင့်ပွဲမှာလွတ်တော်ဥက္ကဋ္ဌ၂ဦးနဲ့နိုင်ငံရေးပါတီတွေကိုကိုစားပြုပြီးတော့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်းထေးတို့လည်းအမှာစကားပြောကြပါတယ်ငင်းချိုင်းညီလာခံရဲ့နောက်ရက်တွေမှာတော့နိုင်ငံရေးဆွေးနွေးပွဲတွေကိုဆက်လုပ်သွားမှာပါအားလုံးလက်ခံနိုင်တဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးအခြေခံသဘောတရားတွေမူတွေကိုဆွေးနွေးချမှတ်သွားကြမှာဖြစ်ပြီးတော့အရင်တုန်းကမဆွေးနွေးခဲ့ဘူးတဲ့ဆွေးနွေးခွင့်ကိုမရခဲ့တဲ့ပြည်내အခြေခံဥပဒေတွေကိုရည်ဆွယ်ရေးကိစ္စကိုပိုင်ပြဋ္ဌာန်းခွင့်ကိုဘယ်လိုအဓိပ္ပာယ်ဖွင့်မလဲဘယ်လိုပေးကြမလဲဆိုတဲ့ကိစ္စတွေပါဝင်မှာဖြစ်ပါတယ်ခင်ဗျာမြမငင်းချရဲ့လုံငန်းစင်မှာတရုတ်ရဲ့အခမ်းကဏ္ဍဟာအရေးကြီးပါတယ်လို့အစိုးရအဖွဲ့အစည်းမြင့်တာဝန်ရှိသူကပြောပါတယ်
ချင်းပနေတဲ့23ရာစုပင်လုံးဒုတိယအကြိမ်ပြည်တော်စုညဉ့်ညာရေးညှိလန့်ခန့်ဖွဲ့မှာမြောက်ပိုင်းမဟာမိတ်လို့ခေါ်တဲ့တန်ရင်နာလက်နက်ကိုင်းဖွဲ့ခုနှစ်ဖွဲ့ပါဝင်တက်ရောက်နိုင်ဖို့အတွက်တရုတ်နိုင်ငံကအဓိကကြားဝင်ဆစ်ဆက်ပေးခဲ့ပြီးတဲ့နောက်အခုလိုပြောဆိုရပါတချိန်ထဲမှာပဲအမေရိကန်ပြည်ထောင်စုကကူညီနိုင်တာကူညီနေတယ်လို့ပြောသလိုဥရောပသမ္မဂ EU ကတော့ညဉ့်ညာရေးလုပ်ငန်းစဉ်ကိုဆက်ပြီးတော့ပံ့ပိုးကူညီနေတယ်လို့ပြောဆိုပါတယ်အပြည့်အစုံကတော့ပြည်ထောင်စုညဉ့်ညာရေးညှိလာခံကျင်းပနေတဲ့နေပြီးတော့မြန်မာ International Convention Center MICC2 ခမာကနေကုကြကြသိန်းကတင်ပြပို့ထားပါတယ်မြောက်ပိုင်းမှာမြို့ခုနှစ်ဖွဲ့ဟာညှိလာခံစဖို့တရက်တောင်မလိုတော့တဲ့အင်္ဂါနေ့ညနေပိုင်းကြာမှနေပြီးတော့ကိုရောက်လာတာပါပြောရမယ်ဆိုရင်နောက်ဆုံးအချိန်ပိုင်းကျမှရောက်လာတယ်လို့ဆိုရမှာပါ ယူကရိန်းဖွဲ့ညီလာခံကိုတက်ရောက်နိုင်အောင်တရုတ်နိုင်ငံကဂျာဝင်စစ်ဆက်ပေးခဲ့တာဖြစ်ပါတယ် TNL တန်းပလောင်တပ်ဖွဲ့ရဲ့ဒုတိယဥက္ကဋ္ဌဘုံမှုချုပ်တာချုပ်ဂျာကတရုတ်နိုင်ငံကိုကျေးဇူးတင်စကားဆိုပါတယ်အဲဒီအဆင်ပြေပါတယ်နာတရုတ်ပြည်သူ့တမတနိုင်ငံတော်ရဲ့ဟိုဖေးမှဆောင်လျှောက်တဲ့အပေါ်မှာအများကြီးဟိုဒီကျေးဇူးတင်တာပေါ့နော်မြန်မာငင်းချိုင်းဖြစ်စဉ်အောင်မြင်ဖို့အတွက်တရုတ်နိုင်ငံမပါဘဲနဲ့မဖြစ်နိုင်တော့ဘူးဆိုတဲ့အခြေအနေမျိုးလုံးဝမဟုတ်ပေမဲ့တရုတ်နိုင်ငံရဲ့အခန့်ခန္ဓာကအရေးကြီးတယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစော်ထေးကပြောပါတယ်ကျွန်တော်တမိုင်းချောင်းပြန်ကြည့်လိုက်ပါတော့နော်မြန်မာပြည်ကွန်မြူနတီပါတီဘာကြောင့်ဦးနေဝင်လက်ထက်မှာဟိုချုပ်ငိမ့်သွားရလဲပေါ့နော်တရုတ်နိုင်ငံရဲ့အခန့်ခန္ဓာအရေးကြီးပါတယ်ကျွန်တော်ပထဝီနိုင်ငံရေးရကြိုက်သည့်ဖြစ်စေမကြိုက်သည့်ဖြစ်စေကျွန်တော်အင်းကြီးချင်းကိုလဲလှယ်လို့မရပါဘူးအလဲလှယ်လို့မရတဲ့ပုံမှာကျွန်တော်နိုင်ငံရဲ့အကျိုးစီးပွားပေါ့နော်ကို national interest ကိုဘယ်လိုပြင့်တင်မလဲဆိုတဲ့အချက်ကအဓိကဖြစ်ပါတယ်။နောက်တစ်ချက်ကတရုတ်နဲ့ကျွန်တော်တို့ဒီအစင်လာအိန္ဒိချင်းမဟာမိတ်နိုင်ငံတွေဖြစ်ပါတယ်။နောက်ဆုံးဘက်စုံမဟာပြူဟာပူးပေါင်းဆောင်ရည်မိတ်ဖက်လက်မှတ်ရေးထိုးထားတာဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်တို့ကမ္ဘာအခင်းချင်းပေါ့ဗျာ။အခုနောက်ဆုံးဟိုနိုင်ငံတကာအစီအစဉ်ပေါ့ဒီအနေအထားတွေကကြည့်လိုက်ပါကျွန်တော်တရုတ်နိုင်ငံရဲ့အခမ်းအနားကဟိုနိုင်ငံတကာမှာလည်းရေးပါတဲ့အခမ်းအနားမှာရှိပါတယ်။အလားတူပဲအာဆီယံမှာလည်းရေးပါတဲ့အခမ်းအနားရှိလို့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်မှာရေးပါတဲ့အခမ်းအနားရှိပါတယ်။သို့တော့ကျွန်တော်တို့နိုင်ငံရဲ့မူဝါဒနိုင်ငံသားမှာရှိတဲ့ငြိမ်းချမ်းစွာရှင်သန်နေတိုင်းမူကြီး900တန်ကြီးပေါ့နော်ဒါတွေပူးပေါင်းဆောင်ရွက်တော့မှာဖြစ်ပါတယ်မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ထဲမှာတရုတ်နိုင်ငံကအနက်နဲ့ရှမ်းရှမ်းပါဝင်ပတ်သက်နေချိန်မှာပဲအမေရိကန်ပြည်ထောင်စုကတော့ကူညီနိုင်တာကိုကူညီနေတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်မတ်ကြီး Scott Marshall က VOE နဲ့တရားတွေ့ဆုံမိန့်မြန်းခန်းမှာပြောထားပါတယ် What we want is peace we want to see Myanmar achieve peace and we ကျွန်တော်တို့လိုချင်တာငြိမ်းချမ်းရေးပါမြန်မာနိုင်ငံငြိမ်းချမ်းရေးရတာကိုကျွန်တော်တို့မြင်ချင်ပါတယ်သက်ဆိုင်သူတွေအများကြီးပါနေပြီးတော့ပြိပခဖြစ်နေတာတိတ်ကြနေပြီဖြစ်တာကြောင့်လုံလောက်တဲ့ယုံကြည်မှုမရှိတဲ့အတွက်ကြောင့်ကိုပဲဒါကခက်ခဲတယ်ဆိုတာကျွန်တော်တို့သိပါတယ်ဒါဟာမြန်မာလုပ်ငန်းစဉ်ဆိုတာကိုကျွန်တော်တို့စိတ်ထဲမှာအမြဲမှတ်ထားပါတယ်ဒါကြောင့်ကျွန်တော်တို့ဝင်ဆွဲဖတ်တာမျိုးမလုပ်ချင်ပါဘူးဒါပေမဲ့တခါတလေနီလန်ပိုင်းအထောက်အကူပြုလာလို့ကျွန်တော်တို့ကူညီနိုင်တာတွေမှာကူညီပါတယ်ဥပမာ Federal Water နဲ့သက်ဆိုင်တဲ့ကိစ္စရပ်တွေဟာဘာတွေဆိုတာတွေကိုအဖွဲ့တွေနားလည်စေဖို့ကူညီပါတယ်ဥရောပသမဂ္ဂ EU အနေနဲ့လည်းမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုနိုင်ငံရေးအရာရောဗန်နာရေးပန်းအရာပါထောက်ခံပံ့ပိုးပေးနေပြီးဆက်ပြီးထောက်ခံသွားပါမယ်လို့ EU ရဲ့မြန်မာနိုင်ငံဆိုင်ရာယုံကဒူဒူဆက်ဆံရေးဆိုင်ရာအကြံပေးပုဂ္ဂိုလ် Valerie Zoll က VOA ကိုပြောပါတယ် The European Union fully respects Myanmar's national sovereignty and ownership of the peace process မြန်မာထုတ်တာအနာပိုင်မှုနဲ့ကိုယ်တိုင်ဖော်ဆောင်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ပေါ် EU အနေနဲ့အပြည့်အဝလေးစားတဲ့အကြောင်းမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအနာဂတ်မှာလည်းဆက်ပြီးပံ့ပိုးကူညီသွားမယ်ဆိုတာကြာသေးခင်ကဘရပ်ဆဲလ်စ်မြို့တော်ကိုနိုင်ငံတော်အကြံပေးပုဂ္ဂိုလ်ဒေါက်ဆန်းစုကြည်သွားရောက်ချိန်တွင်ဥရောပကောင်စီဥက္ကဋ္ဌဒွန်လန်တက်စ်ခ်နှင့် EU ရဲ့နိုင်ငံသားရေးနှင့်လုံခြုံရေးမူဝါဒဆိုင်ရာအဆင့်မြင့်ကိုယ်စားလှယ်ဖက်ဒရီကာမိုဂရီနီတို့ကထပ်လောင်းအာမခံပြောဆိုခဲ့တဲ့အကြောင်းရန်ကုန် EU ယုံကတာဝန်ရှိသူတူဖြစ်တဲ့ဗလာရီဇော့ကပြောတော်တာပါဒီလိုနိုင်ငံရဲ့ဂျာဝန်ဆက်ဆက်ပြမှုနဲ့မြောက်ပိုင်းမာမိတ်အဖွဲ့ခုနှစ်ဖွဲ့ညီလာခံဖွံ့ဖြိုးကိုတရားဝင်နိုင်ခဲ့ပေမဲ့ညညသောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC အဖွဲ့ဝင်တိုင်းသားလက်နက်ကိုင်အဖွဲ့တွေကတော့မတရားခဲ့ပါဘူးUNFC အဖွဲ့ဝင်တွေဒီငြိမ်းချမ်းရေးလုပ်ငန်းစဉ်ထဲမှာဆက်ပြီးပါဝင်လာနိုင်ဖို့အတွက်ကရောတတိယနိုင်ငံဒါမှမဟုတ်အဖွဲ့အစည်းတစ်ခုကဂျာဝင်ဆစ်ဆက်ပေးမှဖြစ်လာနိုင်ခြင်းရှိမှလားဆိုတာကတော့အပြေမထွက်သေးတဲ့မေးခွန်းတစ်ခုအဖြစ်ဆက်ရှိနေသေးပါကျွန်တော်ကြော်ကြော်သိမ်းပါငြိမ်းချမ်းညီလာခံကျင်းပရာနေပြည်တော် MICC2 ခန့်မကနေသတင်းပေးပို့တာပါခင်ဗျာအမေရိကန်စစ်တပ်အတွက်ဒေါ်လာဘီလီယံနဲ့ချီတဲ့ငွေတွေပေးဖို့အစိုးရရဲ့အတုံးစည်းတွေဖြတ်တောက်မဲ့2008ခုနှစ်အတွက်အမေရိကန်အစိုးရဘာနာရဲ့အတုံးစည်းအဆိုပြုချက်ကိုသမ္မတအိမ်မီရောကမနေ့ကထုတ်ပြန်လိုက်ပါတယ်။ဒီမိုကရက်တွေကတော့ဒီအဆိုပြုချက်ပါအချက်တွေကိုပယ်ချလိုက်ပြီးလွှတ်တော်ကိုရောက်တာနဲ့ဆက်ပြီးလုပ်ဖို့အထမြောက်မှာမဟုတ်တဲ့အကြောင်းပြောဆိုပါတယ်။ VOA သတင်းထောက်ဘီလ်ဂလိုသတင်းပေးပို့ထားတာကိုတော့ကိုဝင်းခမ်းမောင်းကတင်ပြပါလိမ့်မယ်ရှင်။So help me God. So help me. အင်္ဂါနေ့ကထုတ်ပြန်ခဲ့တဲ့ဒီ budget ရထားချက်ဟာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အမေရိကန်ဦးစားပေးမူဝါဒကိုအကောင့်ထည့်ဖော်တဲ့ခြေလှမ်းတွေထဲကတရက်ဖြစ်ပါတယ်။အင်ဖြူရောကတော့ဒီအသုံးစရိတ်ရထားချက်ကိုအခွန်ဆောင်သူတွေအတွက်ဦးစားပေးလို့ဆိုလိုက်ပါတယ်။ We looked at this budget. မှန်တယ်ကအခွန်ဆောင်သူရဲ့နေရာကနေဝင်ကြည့်ပြီးတော့ဒီ budget ကိုသုံးသပ်ရေးဆွဲထားတာဖြစ်ပါတယ်။
အားလုံးထင်ထားကြသလိုပါပဲဒီရထားချက်မှာစည်ရဲအုံးကြီးနဲ့နေဆက်လုံးကြုံရေးဘက်တိုးမြင့်တုံးဆွဲထားပြီးအခြေခံလူရန်းသားတွေအတွက်ရည်ရွယ်ထားတဲ့အစိုးရဌာနတွေနဲ့အစည်းအဝေးတွေဘက်မှာတည်တည်တသာရှော့ချထားတာကိုတွေ့ရပါတယ်အင်ဖြူရောအရာရှိတွေကတော့အခုလက်ရှိအုံးကြီးရထားချက်ဟာမြန်ဆန်လာတဲ့စီးပွားရေးတိုးတက်မှုနှုန်းကနေတဆင့်နောက်ဆယ်နှစ်အတွင်းမှာမျှမျှတတာဖြစ်သွားလိမ့်မယ်လို့အခိုင်အမာပြောဆိုနေကြပေမဲ့ဒီမိုကရက်လွတ်တော်မတ်တွေကတော့သူတို့မှန်းတဲ့စီးပွားရေးတိုးတက်မှုနှုန်းဟာလက်တွေ့မဖြစ်နိုင်ကြောင်းဝေဖန်နေကြပြီးအခုစီစဉ်ဟာအခြေခံလူရန်းစားတွေကိုထိခိုက်မှာဖြစ်ကြောင်းထောက်ပြနေကြပါတယ်The Trump budget takes a sledgehammer. The Trump budget ကလူလက်တန်းစားတွေနဲ့အောက်ခြေလူတန်းစားတွေကိုဝလုံးရှည်နဲ့ရမ်းသလိုဖြစ်နေပြီးတော့ငွေကြေးချမ်းသာသူတွေအတွက်အခွန်စိတ်တွေချော့ချပေးသလိုဖြစ်နေပါတယ်။အသုံးစိတ်လူငွေပြမှုတွေကိုလည်းစိတ်ကူးရင်တင်ချနည်းတွေနဲ့တွဲချက်ဖြည့်ရှင်ထားပါတယ်။ Democrat တွေမကပဲ Republican လွှတ်တော်အမတ်တော်တော်များများကလည်းဒီအစီအစဉ်ကိုမကြိုက်ကြပါဘူး။ဒါပေမဲ့လည်းအောက်လွှတ်တော်ဥက္ကဋ္ဌ Paul Ryan ကတော့ဒီအသုံးစိတ်ပေါ်အားပေးတိုက်တွန်းထားပါတယ်။We have a president that is giving us ကျွန်တော်တို့သမ္မတကတကယ်ကိုမျှတတဲ့အသုံးစရိတ်လျားထားချက်တစ်ခုကိုရေးဆွဲထားတာပါဒါဟာစီးပွားရေးတိုးတက်မှုနှုန်းကိုမြင့်တင်မှုအစီအစဉ်ဖြစ်ပါတယ်လွတ်တော်ကိုမတင်ခင်မှာဒီအသုံးစရိတ်ရထားချက်ကိုအရေးပါတဲ့အပြောင်းလဲတချို့လုပ်ဖို့ကိုလည်းအများကမျှော်လင့်နေကြပါတယ်ခင်ဗျာ VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်လက်ပြီးတပတ်အတွင်းအားကစားသတင်းတချို့ကိုကိုရန်နိုင်ကစူးစီးတင်ပြပါလိမ့်မယ်ရှင်မင်္ဂလာပါကျွန်တော်ရန်နိုင်ပါVOA ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥရောပတဝန်းကအမပေးဘောလုံးပွဲတွေပြီးဆုံးသွားပြီဖြစ်ပါတယ်။ Real, Juventus, Chelsea, Bayern စတဲ့အသင်းတွေအောင်ပွဲခံသွားပါတယ်။အာရီနဲ့နီးပြားဗန်ဂါရိုရဲ့အနာဂတ်အခြေအနေရောဘယ်လိုဖြစ်လာမှာပါလဲ။တခါရုရှားနိုင်ငံသူမာရီယာရှာရာပိုဗာတယောက်မကြခင်မှာစတင်မဲ့ပြင်သစ် Open နဲ့ Wimbledon ပြိုင်ပွဲတွေဝင်ခွင့်ရမှာပါလား။ဒီလိုတပတ်အတွင်းထိပ်တန်းရောက်အားကစားသတင်းတွေကိုအခုတော့မှတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ယောဘာမဘေးဘောလုံးပွဲတွေပြီးခဲ့တဲ့တနင်္ဂနွေနေ့ကပဲအဆုံးသတ်သွားခဲ့ပါပြီ။စပိန်လာလီဂါမှာတော့နောက်ဆုံးပွဲစဉ်ပြီးတော့မှဘသူချန်ပီယံဆိုတာကိုအပြေပေါ်ခဲ့ပြီးတော့ရီယယ်မက်ဒရစ်အသင်းချန်ပီယံဖြစ်သွားပါတယ်။38ပွဲပြီးမှရီယယ်ကဘာစီလိုနာထက်သုံးမှတ်သာပေမဲ့ဂိုးကွာချက်ချက်မှာဘာစီလိုနာကသာပြီးနောက်ဆုံးပွဲမှာရီယယ်ရှုံးပြီးဘာစီလိုနာနိုင်ရင်မျောလင့်နိုင်သေးတဲ့အတွက်နောက်ဆုံးပွဲကအဆုံးဖြတ်ဖြစ်ခဲ့တာပါ။ဘာစီလိုနာကအိမ်ခွင့်မှာအီဘာကိုခက်ခက်ခဲခဲကစားပြီးမှနိုင်ခဲ့ပေမဲ့ Real Madrid ကတော့ Malaga ကိုအဝေးခွင့်မှာ2ဂိုးကိုမရှိနဲ့နိုင်ပြီးတော့နောက်ဆုံးမှာ Real Madrid က La Liga ဖလားကို9နှစ်အတွင်းမှာပထမဆုံးအကြိမ်ပြန်ရသွားပါတယ်။ဒါဟာ Real အတွက်တော့ La Liga ဖလားကို33ကြိမ်မြောက်ရတာဖြစ်ပြီးတော့ Real အသင်းသားတွေလည်းပရိသတ်တွေနဲ့အတူ Madrid မြို့မှာအောင်ပွဲခံခဲ့ကြပါတယ်။ Real Madrid Champion ဖြစ်သွားတာနဲ့ပတ်သက်ပြီးတော့နီးပြဇီဒန်ပြောတာကတော့Ahora sí estoy muy contento, muy feliz y အမတ်ပွဲ38ပွဲပြီးချန်ပီယံဖြစ်လာတဲ့အတွက်ကျွန်တော်အရင်ပျော်ပါတယ်။ဒါကကျွန်တော်နီးပြသက်တမ်းတစ်လျှောက်အပျော်ဆုံးချိန်ပါ။အီတလီမှာလည်း Juventus အသင်းကအမတ်ပွဲချန်ပီယံဖြစ်သွားပြီးတော့ Scudetto ဖလားကို6နှစ်ဆက်လိုက်ရသွားခဲ့ပါတယ်။ Juventus နဲ့ Real Madrid တို့ဟာလာမယ့်ဇွန်လ3ရက်နေ့မှာတော့ UEFA Champions League Final ကိုဝင်လို့ကြမှာဖြစ်ပါတယ်ခင်ဗျာ။ပြင်းထန်နိုင်ငံမှာတော့မော်နာကိုအသင်းချန်ပီယံဖြစ်သွားပါတယ်38ပွဲအပြီးမှာ65မှတ်ရပြီးတော့ဒုတိယနေရာက PSG ထက်9မှတ်အသာနဲ့ချန်ပီယံဖြစ်သွားတာပါမော်နာကိုအတွက်တော့ဒါဟာ18နှစ်ကြာပြီးမှအမပေးချန်ပီယံဆုကိုပထမဆုံးအကြိမ်ပြန်ရတာပါမော်နာကိုတိုက်စစ်မှု Falcao ကိုပြောတာကတော့ on est très ကျွန်တော်တို့အရင်ကျင်းနေပါတယ်နောက်ဆုံးတော့ကျွန်တော်တို့ချန်ပီယံဖြစ်ပါပြီဖြစ်လဲပြည့်တင်ပါတယ်ကျွန်တော်တို့တရားဒီလုံးအရင်စူးစမ်းခဲ့ကြသလိုဒီနှစ်မှာတော့ကျွန်တော်တို့ကပြင်သစ်မှာအကောင်းဆုံးအသင်းလို့ယူပါတယ်။ဒါပြင်မော်နာကိုနီးပြဂျာဒင်းကလည်းသူတို့ရဲ့ရည်မှန်းချက်တွေအောင်မြင်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။ဂျာမန်ဘွန်ဒက်စ်လီဂါမှာတော့ Bayern Munich အသင်းချန်ပီယံဖြစ်သွားပါတယ်။ဒါဟာ Bayern Munich အတွက်တော့9နှစ်သက်တိုက်အမပေးချန်ပီယံဖြစ်တာဖြစ်ပြီးတော့ Bayern အသင်းသားတွေလည်း Munich မြို့မှာအောင်ပွဲခံခဲ့ကြပါတယ်။ Ich habe gefunden fantastisch Spiel. ကျွန်တော်တို့အားလုံးဟာ German Champion မှာကျွန်တော်တို့အားလုံးအတူတွဲပြီးတော့နောက်ထပ် Champion ဆုဖလားတွေရကြပါလိမ့်မယ်။ချန်ပီယံဖြစ်လို့အောင်ပွဲခံနေတဲ့အချိန်ထဲမှာပဲတစ်ဖက်မှာလည်းဘိုင်ယန်သင်းကအားထားရတဲ့ဂျာမနီနောက်တန်းသူဖိလစ်လမ်နဲ့စပိန်ကစားသမားဟောင်းရှာဗီအလွန်ဆိုဘောလုံးသမားဘဝကနေအနားယူသွားကြပြီဖြစ်ပါတယ်ခင်ဗျာအင်္ဂလန်ပရီးမီးယားလိဂ်မှာတော့ရှော့စီးကပရီးမီးယားလိဂ်ဖလားရသွားပြီးတော့မန်စီးတီးနဲ့လီဗာပူးအသင်းတွေလည်းချန်ပီယံလိဂ်ဝင်ခွင့်ရသွားပါတယ်အာဆနယ်ကတော့အဆင့်5ပဲရတဲ့အတွက်အာဆနယ်အသင်းဟာလင်ကာကင်တွယ်ခဲ့တဲ့တက်တန်းလျှောက်မှာချန်ပီယံလိဂ်နဲ့ပထမဆုံးအကြိမ်လွဲသွားခဲ့ပါတယ်အာဆနယ်နီးပြားဗန်ဂါကတော့သူ့ရဲ့အနာဂတ်ဘယ်လိုဖြစ်လာမယ်ဆိုတာ FA ဖလားအပြီးမှာသိရမယ်လို့ပြောလိုက်ပါတယ်။မေလ29ရက်နေ့ FA ဖလားပိုင်းနဲ့အပြီးမှာလုံမဲ့ဘုတ်ဖွဲ့အစည်းအဝေးမှာသုံးဖြတ်မှာဖြစ်ပြီးတော့ဗန်ဂါကတော့စာချုပ်ကိစ္စမရေမရာဖြစ်တဲ့အတွက်
Champions League ဝင်ခွင့်မရတာဖြစ်တယ်ဆိုပြီးတော့ပြောလိုက်ပါတယ် It's been difficult yes if ကျွန်တော်ရဲ့အခြေအနေကလည်းဒီလိုဖြစ်အောင်တွန်းပို့သွားစေခဲ့ပါတယ်ဒါပေမဲ့ကျွန်တော်ဘက်ကအလုပ်ကိုကျွန်တော်တန်ဖိုးထားပြီးအလုပ်နဲ့တူအောင် professional ဆန်ဆန်လုပ်တာနဲ့ပတ်သက်ပြီးတော့မေးခွန်းထုတ်စရာမလိုပါဘူးကျွန်တော်ပဲနေရာပဲရောက်ရောက်နောက်ဆုံးအချိန်ထိအသင်းပေါ်မှာတစ္ဆာရှိရှိလုပ်မှာပါဘာကြောင့်လဲဆိုတော့ငွေကြေးအကန့်အသတ်နဲ့တုံးနေရတဲ့အချိန်မှာတော့ကျွန်တော်ကတခြားအသင်းတွေကိုလက်မခံပဲဒီမှာပဲနေခဲ့တာပါတင်းနစ်ပြိုင်ပွဲတွေမှာတော့ရုရှားနိုင်ငံသူမာရီယာရှာရာပိုဗာဟာပြင်သစ် Open မှာပါနိုင်တော့မှာမဟုတ်ပါဘူးပြင်သစ် Open ပြိုင်ပွဲစီစဉ်သူတွေကဖိတ်ခေါ်တဲ့သူစီးရင်ထဲမှာမပါတာကြောင့်သူ့အနေနဲ့ပြင်သစ် Open ကိုဝင်ခွင့်မရခဲ့တာပါဒါမျိုးစေးသုံးဆမှုနဲ့တင်းနစ်ပြိုင်ပွဲတွေကနေ15လပိတ်ပင်ခံရပြီးတဲ့နောက်ရှာရာပိုဗာဟာသူ့ရဲ့အဆင့်သတ်မှတ်ချက်တွေပြန်ရုပ်သိမ်းခံရတဲ့အတွက်ပြိုင်ပွဲကိုအလိုလျောက်မပါနိုင်ဘဲနဲ့သတ်မှတ်ထားတဲ့အဆင့်သတ်မှတ်ချက်တွေအမှတ်တွေမရမချင်းပြိုင်ပွဲဝင်ဖို့အတွက်ပွဲစီစဉ်သူတွေဘက်ကဖိတ်ကြားမှဝင်ပြိုင်နေတာဖြစ်ပါတယ်Grand Slam Champion 5 chain ဖြစ်မှုတဲ့ Sharapova ဟာပြင်သစ် Open ကို2 chain ရထားမှုပါတယ်။ဒါပေမဲ့ပြင်သစ် Open ပွဲစီစဉ်သူတွေကသူ့ကိုဒီနေ့မဖိတ်တာကြောင့်ဝင်မပြိုင်နိုင်တော့ဖြစ်ပါတယ်။ WTA ဥက္ကဋ္ဌကတော့ပြင်သစ် Open မှာ Sharapova ပါဝင်ခွင့်မရတာကိုဝေဖန်လိုက်ပါတယ်။ဒါ့အပြင်လာမယ့် Wimbledon ပြိုင်ပွဲမှာလည်း Sharapova ဟာတကယ်ပြိုင်ပွဲကြီးမဆခင်တပတ်အလိုမှာလုပ်တဲ့လက်ရည်စစ်ပွဲတွေကနေဝင်ပြိုင်သွားမှာဖြစ်တယ်လို့သူ့ရဲ့ Internet စာမျက်နှာကနေပြောလိုက်ပါတယ်ခင်ဗျာ။ဆာဗီးယားနိုင်ငံသားနိုဗက်ဂျိုကိုဗစ်ကလာမယ့်ပြင်သစ် Open ပြိုင်ပွဲကစပြီးတော့အချိန်ကနာမည်ကြီး Andre Agassi ကိုနီးပြအဖြစ်နဲ့ခန့်သွားမှာဖြစ်တယ်ဆိုပြီးတော့ကြေညာလိုက်ပါတယ် It was obviously his ဒါကသူ့ရဲ့ဆုံးဖြတ်ချက်ပါကျွန်တော်တို့တွဲလို့ဖို့သူ့ဘက်ကလက်ခံခဲ့ပြီးအဲ့ဒီအတွက်ကျွန်တော်အရန်ကျေးဇူးတင်တယ်လို့ဝမ်းသာပါတယ်ကြည်တာပေါ့ပြင်သစ် Open ကကျွန်တော်တို့အတွက်ကွင်းထဲမှာပထမဆုံးအတူတွဲလို့ကြမယ့်ပြိုင်ပွဲပါအဆင်ပြေမယ်လို့ထင်ပါတယ်အရင်ကဘာစင်တဲ့ကစားသမားဟောင်း Andre Agassi ဟာပြင်သစ် Open အပါဝင် Grand Slam Player စုစုပေါင်း၈ chain ရောက်ဘူးပါတယ်။ Novak Djokovic ဟာအရင်ကတော့ Germany ကနာမည်ကြီး Boris Becker ကိုနီးပြအဖြစ်ခန့်ခဲ့ပြီးတော့ Grand Slam စု Player တွေအတော်များများကိုအနိုင်ရခဲ့ပါတယ်ခင်ဗျာ။ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်။ဗြိတိန်နိုင်ငံမန်ချက်စတာမြို့ကဂီတအဖျော်ပြပွဲမှာတင်းနှင်းလာနေတော့ကအသေးခံဘုံခွဲတက်ခဲ့ခဲ့မှုနဲ့ဆင်နွယ်ပြီးနောက်ထပ်လူ၃ဦးကိုဖမ်းဆီးလိုက်ကြောင်းရဲတပ်ဖွဲ့ကပြောပါရယ်။ဖမ်းရမ်းမိတ်နဲ့မန်ချက်စတာတောင်ပိုင်းမှာဖမ်းဆီးမှုတွေလုပ်ခဲ့တာဖြစ်ကြောင်းမန်ချက်စတာဒေသရဲတပ်ဖွဲ့ကဒီကနေ့ပဲကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါ။ဖမ်းဆီးလိုက်တဲ့လူ၃ဦးနဲ့ပတ်သက်လို့အသေးစိတ်သတင်းအချက်အလက်တွေကိုတော့မသိရသေးသလိုအင်္ဂါနေ့ကဖမ်းဆီးထားသူတို့ဟာလည်းအသက်23နှစ်အရွယ်ဖြစ်ကြောင်းသာသတင်းထုတ်ပြန်ထားပြီးတက်ခဲ့မှုနဲ့ဘလို့ပတ်သက်တယ်ဆိုတာကိုလည်းမသိရပါဘူး။2016အမေရိကန်သမ္မတရွေးကောက်ပွဲအပေါ်လွှမ်းမိုးနိုင်အောင်သမ္မတထရမ့်နဲ့မဲဆွယ်စည်းဝေးအဖွဲ့နဲ့ရုရှားတို့ပြုတ်ဝက်ပူးပေါင်းကြံစည်ခဲ့တဲ့ဆိုတဲ့တက်တဲ့အထောက်အထားတွေမရှိဘူးလို့အများပြည်သူရှင်းမမညင်ဆိုပေးဖို့သမ္မတကသူ့အပေါ်ဖိအားပေးခဲ့တဲ့ဆိုတဲ့မီဒီယာတွေရဲ့ဖော်ပြချက်ကိုသမ္မတထရမ့်ရဲ့ထောင်လိုက်ရဲ့အကြီးအကဲကအင်္ဂါနေ့မှာမှတ်ချက်ပေးဖို့ညင်ဆိုပါတယ်။သူနဲ့သမ္မတတို့ကြားလုပ်ငန်းတာဝန်အရအမျှဝေကြတဲ့တဲ့တင်အချက်အလက်တွေကိုအများပြည်သူရှင်းမမမှတ်ချက်ပေးပြောဆိုဖို့မသင့်တော်ဘူးလို့အမျိုးသားထောင်လိုက်ရင်ညွှန်ကြားရေးမှူးဒန်ကုတ်ကအထက်လွှတ်တော်ကော်မတီကိုပြောပါရယ်။မြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ပြည်တွင်းငြိမ်းချမ်းရေးကိုရှေ့ရှုပြီးတနင်္ဂနွေလုံးအတိုင်းအတာနဲ့အပြစ်ခတ်ရစရေး NCA သဘောတူညီချက်ကိုလက်မှတ်ရေးထိုးကြဖို့မြန်မာအစိုးရကတိုက်တွန်းလိုက်ပါတယ်။သဘောတူညီချက်ကိုလက်မှတ်ရေးထိုးနိုင်အောင်စစ်ဆက်ညှိနှိုင်းမှုတွေဆက်လုပ်သွားမှာဖြစ်ကြောင်းလည်းနေပြည်တော်မှာဒီကနေ့စတင်ကျင်းပနေတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးဒုတိယအကြိမ်အစည်းအဝေးအဖွဲ့အမိန့်ခွန်မှာနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောဆိုပါတယ်။တိုင်းရင်းသားအဖွဲ့အစည်းတွေအားလုံးလိုလိုကိုဖိတ်ကြားထားပေမဲ့မြန်မာအစိုးရနဲ့အပြစ်ခတ်ရစရေးလက်မှတ်ထိုးမထားတဲ့အဖွဲ့တွေထက်ကငါးဖွဲ့ကတော့တက်ရောက်ဖို့ငြင်းဆန်ခဲ့ကြတာပါ။သတင်းအကျဉ်းချုပ်ကိုတင်ပြခဲ့တော့ပါရှင်။ဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ကိုတည်းထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်နေ့အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေပါစေရှင်။